မင်္ဂလာပါရှင်။ဒီပီပီရုပ်မြင်သံကြားရဲ့ညရှိနိုင်အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။မိုးရွာသပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုကားနဲ့ဝင်တိုက်ပြီးဖမ်းဆီးသွားတယ်လို့မျက်မြင်တွေ့ရှိသူတယောက်ကဒီပီပီကိုပြောပါရယ်။ဧပြီလ6ရက်နေ့လယ်2နာရီဝန်းကျင်မှာမိုးရွာပင်မသပိတ်စတင်ထွက်ခွာလာတော့မှာပဲ။ပါစီလန်ရင်းမမြိုင်လမ်းထိပ်အင်းကြီးမှာပဲမျက်နှာချင်းဆိုင်
ကျန်းဖက်ရိုက်နှက်သည်မြို့ပြည်ရဘူပါဖန်စီခေါ်ဆောင်သွားတယ်လို့မျက်မြင်တွေ့ရှိသူတွေကပြောပါတယ်ထချင်းလို့တပိတ်ကော်မတီကဆိုင်ကယ်တပိတ်စစ်ကြောင်းချီပြတ်စဉ်ကာစီလန်မြို့မရွှေဘူကြောင်းနီးမှာမျက်နှာချင်းဆိုင်ကားနဲ့ဝင်ရောက်တိုက်ပြီးဖန်စီခဲ့တာဖြစ်ပါတယ်ကားကကလူကအမျိုးသားအနှံ့ရောင်ဖြစ်ပြီး မောင်ရသပိတ်ကောင်းဆောင်ကိုဝေမိုးနိုင်ကိုအကျန်းဖက်စစ်ကောင်စီကဖမ်းဆီးထားတဲ့အခြေအနေကိုအနီးကပ်စောင့်ကြည့်နေတယ်လို့ဆွီဒင်တန်ယုံကထုတ်ပြန်လိုက်ပါတယ်။မောင်ရသပိတ်ကောင်းဆောင်ကိုဝေမိုးနိုင်စီးလာတဲ့ဆိုင်ကယ်ကိုဧပြီ19ရက်နေ့မိုးလယ်ပိုင်းမှာအကျန်းဖက်စစ်ကောင်စီကကားနဲ့တိုက်ပြီးရိုက်နှက်ဖမ်းဆီးလိုက်တာပါ။ကိုဝေမိုးနိုင်ပါဝင်ဖမ်းဆီးခံရရသူအလို့အတွက်လုံလောက်
तबी तूने तू सागे सीखे दुगो टीवी का को आंधुगा सत्वे में नियंत्रा वाले अको लशी यो चलो तो चार ड्रेन या को वे मुनाइ को ठंसी तो आ रहे सुरे ड्रेन चार वाले अको लो ऐसा अच्छे निगा मीडिया में बिल्कुल नहीं उपचिक है रहे सुरे क्या भी बाऊ ओके कन्या दी नी जनरु पोमा नाइन ने जनरु सिट डाउन करते सिट डाउन ट्रक पीलो मा तई पी मा जा दी बो खमा जी 5 मिनट ने 10 मिनट विन जिन लाओ मा बे ने ने चिन लाइन आरे अने या पीगा का तजी या बो नो दी विन टेंडर गो तो बो मु विन दी टाइट बो दी जनरु ये दी सिट डाउन शी मा टा उ अलन ने तथा 5-6 सी छी बो आई सी दी को जो लाई बी रो दी जनरु सी लाए छी मा को मु नाइन नाओ मा जनरु बो दी जनरु सी लाए का उ टेंडर गो तो बो मु विन टाइट लाइक इट विन टाइट लाइक दो यू नो ဒီဒီရလဘယ်လိုပြောမလဲဆိုင်ကနေတူတူရလုံးထွေးပြီးကြာတယ်ကိုယ်မင်းနိုင်ငါအဲ့အချိန်မှာကုန်းထားပြီးကြီးရဲ့အချိန်မှာပဲနောက်ကနေပြီးတော့သူတို့လိုက်ရိုက်တယ်လိုက်ရိုက်ပြီးတော့အဲဘယ်လိုပြောမလဲနောက်မှထိုင်လိုက်လာတယ်ကျွန်တော်ကဒီမထိုင်လောကကြီးမထိုင်ဘူးကျွန်တော်အဲ့မှာကျွန်တော်ကဒီတချို့ကြတော့ကိုယ်မင်းနိုင်ဖြစ်စီဖြစ်စီဟိုကောက်ဖို့ကြိုးစားနေတဲ့အချိန်မှာသူတို့ကဒီလိုတနက်တင်နေစ
ရဲ့ကဒီအလိုယုံကြည်ချက်ကဖြစ်တဲ့အနေအထားမျိုးမှာပဲကိုယ်မွန်းနိုင်ကပြီးရင်ချော်လေတော့အဲလမ်းတောင်တိတ်ဝီဝီမရောက်လိုက်ဘူးအာဆေးပြီးကြော်ကြော်လောက်ပဲပြီးနိုင်ရတဲ့အချိန်မှာသူလမ်းနောက်ကလမ်းရိုက်တာလားအဲ့ဒါတော့ကျွန်တော်တေချာမျက်မြင်မတွေ့ဘူးဒီရဲသွားတဲ့အချိန်မှာသူတို့ဝိုင်းကြိုက်တယ်ရိုက်တာကမှပြင်းရကနေပြီးတော့ဒီနှစ်ယောက်သုံးယောက်လောက်ကအရွယ်ဝင်းနှစ်ယောက်သုံးယောက်လောက်ကတနက်တည်းနဲ့ကားရေပေါ့ပြောချင်တဲ့သဘောကတခြားလူကတ်လာရင်ပြင်မယ်ဆိုတဲ့သဘောပေါ့ဗျာဟုတ်ကဲ့နောက်မှသူ့ရိုင်းနေတာတအုပ်တက်တက်ဒီရှေ့မှာကားထားတာတက်တက်အဲ့လိုပုံစံမျိုးပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ကိုဝင်းမိုးတိုင်းဆိုင်ကနောက်ကဘောင်းရီပြန်နေစီးလာခဲ့တာအကိုထင်တယ်ဟုတ်ပါရဲ့ခင်ဗျာဟုတ်ကဲ့အဲ့တော့ကိုဝင်းမိုးတိုင်းကိုစပြီးတော့ဆိုင်ကတိုက်လိုက်တဲ့အချိန်မှာအာကားရဲ့အချိန်နဲ့အတိုက်လိုက်တယ်ဆိုတဲ့ဗီဒီယိုဖိုင်ကိုကျွန်တော်တို့မြင်ရတာပေါ့လေမြင်ရတော့အဲ့ဒီအချိန်မှာကိုဝင်းမိုးနိုင်မှာဒီကားတိုက်တဲ့အခါမှာထိခိုက်ဒဏ်ရာရတော့တဲ့အနေအထားမျိုးမြင်တွေ့ခဲ့ရလားဘယ်လိုပုံစံမျိုးရှိလဲအကိုတို့လည်းအတိုက်ခံတဲ့အထဲပါသွားတော့လေပေါ်နာပေးရလောက်တော့ရှိနေလို့ကျွန်တော်ယူဆရတယ်ဗျာပြည်လားဘာလို့လဲဆိုတော့အဲ့ဒီအချိန်မှာထပြီးတန်းပြရရဲဆိုတော့တိတိချင်ထားတော့မမြင်လိုက်ရဘူးជីជីမမအဲ့လိုတွေးပြီးပါပြီးထွက်သွားတာမျိုးကျွန်တော်မမြင်ခဲ့ရဘူးပေါ်နာပေးရတော့ရှိကောင်းရှိနိုင်တယ်အခုလက်ရှိကိုဝင်းမိုးနိုင်ကိုဘာမှထိလိုက်ထားတယ်ဆိုလို့အကိုတို့သိရတယ်လက်တလုံးကောလာဟာလာတော့မသိပြီမဲ့ကြားထားရလက်တလုံးမှာဒီနာမခပ်ပတ်မှာလို့ကြားထားတယ်နောက်ပြီးတော့မနေ့ပြန်มาပဲသူကားကြီးနဲ့ဒီမီဒီယာကိုပို့မယ်လို့ကျွန်တော်တို့ဟိုပါပေါ့နော်တကယ်အဲ့ဒါတော့မသိတာဘူးတော့ဟုတ်ကဲ့အဲ့လိုကြားထားတယ်ကျွန်တော်တိကျကြားရတာရှိရင်လည်းပြန်ဆက်ပြောပြပါမယ်ဟုတ်ကဲ့ပါအဲ့တော့အခုလက်ရှိအကိုတို့ကိုမိုးနိုင်နေနဲ့အခုလိုမျိုးဖန်ဆီးသွားပြီးဆန်လိုက်ရပြီဆိုတော့လေဒီမုံရဒိတ်စ်ကြောင်းကိုဘယ်လိုပုံစံမျိုးဆက်ပြီးတော့အကိုတို့ဆက်ပြီးတော့လှုပ်ဆောင်မှုရှိမလဲ
ပြောချင်တာကတော့ဒီကိုဝင်မိုးနိုင်ဆိုတာလေဒီချင်းချားရဲ့ကျွန်တော်တို့ရဲ့ခေါင်းဆောင်တစ်ယောက်လည်းဖြစ်တယ်ကျွန်တော်တို့ရဲ့ခေါင်းဆောင်ပါသွားတယ်ဒါပေမဲ့ကျွန်တော်ရဲ့လမ်းကြောင်းကရှင်းရှင်းလင်းလင်းရှိတယ်ရှင်းရှင်းလင်းလင်းရှိရဆိုတော့ကျွန်တော်ဒီလမ်းကြောင်းကိုပဲဆက်ရှောင်မယ်ဒီကိုဝင်မိုးနိုင်ကိုပါသွားတဲ့အတွက်ကျွန်တော်ဝမ်းနေတယ်ငွေကြေးကောင်းငွေကြေးလေးမယ်အဲ့အမုံတရားတွေကိုကျွန်တော်ခွားအဖြစ်ပြန်သုံးချပြီးဒီလမ်းမှာပဲအကုန်လုံးတစုတစည်းရဲ့ဆက်ပြီးရှောင်မယ်နိုင်ငံတီးတိုက်ပါမယ်ခင်ဗျဒီသပိတ်စကြောမထွက်ခင်အချိန်မှာအလုံးလုံးရေးဟိုဘယ်လိုပုံစံမျိုးယူဆောင်ခဲ့တယ်လဲဗောနော်အကိုအကိုတို့ကိုအနာဒိန်အချမ်းဖတ်စစ်အုပ်စုဘက်ကနေပြီးတော့ဘယ်လိုမျိုးအော်စောင့်ကြည့်ခံရရတယ်လဲဆိုတာကိုပြောပြပေးပါဦးခင်ဗျာပထမဆုံးအနေနဲ့ဆိုရင်ကျွန်တော်တို့ဒီတိုက်ခံရတဲ့နေရာတာစီလမ်းပေါ့နော်ကျွန်တော်တို့ဒီတိုက်ခံရခြင်းမတိုင်ခင်မှာကျွန်တော်တို့ဒီစောင့်ကြည့်တာမျိုးဆိုတာကြတော့ကျွန်တော်တို့ဒီသူဘက်ကတော့ကင်းမုံနေတာကခြားခြားကောင်းခြားခြားလေးအဲ့လိုမဖြစ်ခင်အချိန်အတွင်းမှာပဲဒီပေါ့နော်ကျွန်တော်နဲ့မျက်နှာချင်းလိုက်လမ်းနေပြီးတော့ဆိုင်ကယ်တစ်စီးလူတစ်ယောက်ကြီးလာပေါ့ဘီယူရဲမှာလည်းပါတယ်ပေါ့အဲ့လူကနေဒီပင်နာကိုစကားလာပြောတာမျိုးရှိရောသူကတိတ်မတင်ပါဘူးကောသူကနေရာပြတာမျိုးလာပါလားပေါ့အဲ့ဒီ video မှာပါတယ်သူတယောက်ရှိမယ်ပြီးတော့ဒီဒုတိယဟာနဲ့ဆိုရင်ကျွန်တော်တို့ကဒီစိတ်တောင်းမထွက်ခင်မှာကျွန်တော်လုံချုံကြီးရဆိုရင်တော့အခုဟိုပါကျူပြီးတော့ဒီနားမှာပါတယ်ရှိလဲဆိုတာကင်းထုတ်တာမျိုးလောက်တော့ရှိမယ်ပေါ့ဟုတ်ပြီးတော့အပိုင်းနဲ့ပတ်သက်ပြီးတော့သူတို့နေရာအတိအကျမသိသေးတဲ့အတွက်အလိုဟိုအဲ့ဒီသူကိုဝင်မနိုင်ရှိရဲဆိုတဲ့သဘောမျိုးနဲ့ဝင်စစ်တာကြီးဝင်စီးရကြီးတော့ခဏခဏလောက်ပါတယ်ဟုတ်ပြီပြီးတော့သူ့ရဲ့တပုံပြပြီးတော့တိမ်တက်တိမ်စင်သူ့ကိုတိလာသူ့ကိုတိလာပမာတွေ့လဲဆိုတာမျိုးလိုက်ပြီးရမျိုးရှိပါတယ်โอเคအဲ့တော့အခုလိုမျိုးအကြမ်းဖက်ရိုင်းနဲ့ဖမ်းဆီးသွားတဲ့အပေါ်မှာကိုတို့ဒီဆက်ရလာရှင်ကိုစန့်ကျင်နေတဲ့လူတွေတယောက်အနေနဲ့ဘာများထက်ပြီးတော့ဖြည့်ဆွတ်ပြောကြရမှာရှိပါအောင်မယ်။သူတို့ကလက်နဲ့ရှိရဆိုပြီးချင်တိုင်းကျင်းနေရပါပဲ။ဒါကဥပဒေရတယ်ဒါကတင့်ကြွယ်ကိစ္စမဟုတ်ဘူး။ဒါလူတယောက်ကိုတည်စီနိုင်နေပေါ့နော်။ဒါတည်လောက်တဲ့အထိပဲဘာလို့လဲဆိုတော့ဒါကဝင်တိုက်တယ်။မတော်တကယ်လို့သူတို့ဝင်တိုက်တဲ့အချိန်ကိုလည်းကိုတို့တွေ့လိုက်ရမှာပါ။ဆိုတော့ဒါတင်တက်တက်ပင်ရဲ့တီအတေးရရအရှင်ရရဆိုတဲ့ပုံမျိုးဖြစ်တဲ့အတွက်ဥပဒေနဲ့လည်းမညီဘူးသူတို့လက်နဲ့ရှိလို့ထိုင်တိုင်းကျင်းနေတယ်လို့ပဲယူဆပါရဟုတ်မောင်ရသပိတ်ကောင်းဆောင်ပူဝင်မိုးနိုင်ကိုဒီကနေ့အကြမ်းဖက်စစ်ကောင်စီကအင်စီကားနဲ့ဝင်တိုက်ပြီးရိုက်နဲ့ဖမ်းဆီးခေါ်ဆောင်သွားခဲ့ပေမဲ့တီတူလူလူတွေမှာနောက်ထပ်ဝင်မိုးနိုင်တွေအများကြီးရှိနေတယ်လို့မန္တလေးသပိတ်ကောင်းဆောင်ပူတေစာဆန်းကစစ်ကောင်စီကိုတတိပေးလိုက်ပါတယ်ဝေမိုးနိုင်ကြောင့်တေစာဆန်းကြောင့်အခုလိုဆ ्याम ာရှင်ကိုစန့်ကျင်တဲ့လူထုအရေးတော်ပုံကြီးပေါ်ပေါက်လာတာမဟုတ်ပဲအရေးတော်ပုံကြောင့်သာသူတို့တွေကိုလူသိများလာတာလို့ကိုတေစာဆန်းကဆိုပါတယ်တန်းကြီးရဲ့ပြစ်ဆုံးပန်တဲ့အနာဂတ်အတွက်လူထုအရေးတော်ပုံကြီးကိုလုံလဝေးရနှစားတို့ပြီးဆက်လက်ဆင်နွှဲရလိမ့်မယ်လို့ပြောဆိုပါတယ်ရှင်အစိုးရပုပ်ပုပ်ကိုဒီကနေ့ညနေ3နာရီကျော်လောက်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေကဖမ်းဆီးလိုက်ပါတယ်။အစိုးရပုပ်ပုပ်ဝီယီမိုးဟာဒီကနေ့ရန်ကုန်မြို့တောင်အောင်တပါမြို့နယ်မှာရှိတဲ့သူ့ရဲ့အိမ်ကိုခဏပြန်လာချိန်အချိန်ကိုက်စစ်ကားနှစ်စီးရဲကားနှစ်စီးနဲ့လာရောက်ဖမ်းခေါ်သွားကြောင်းသူ့ရဲ့မန်နေဂျာကလည်းအတည်ပြုပါတယ်။အစိုးရပုပ်ပုပ်ကိုအာမသိန်းစစ်ကောင်စီကရာစတကြီးပုံမှန်905ကကြီးနဲ့အမှုဖွင့်တာကြောင်းဧပြီလ2ရက်နေ့ကကြေညာခဲ့ပါတယ်ရှင်။ဧပြီလ15ရက်နေ့ဒီကြံတနေ့ကမန္တလေးမြို့မဟာအောင်မြင်မြို့နယ်စကြနွေစဉ်84လမ်း39လမ်းနဲ့38လမ်းကြားကစူးလီပလီဝင်းအတွင်းမှာအချမ်းဖက်စစ်ကောင်စီကပြစ်ခတ်လို့တည်ဆုံခဲ့တဲ့လူရဲနာရေးကိုပြစ်ကျင်ပြီးတကြိုခဲ့ပါဗျ။တည်ဆုံသူဟာအသက်28နှစ်အရွယ်ကိုထက်ဆိုသူဖြစ်ပြီးပလီဝင်းတွင်ရှိနေကရင်ဘတ်ကိုတနက်မှန်တည်ဆုံခဲ့တာပါ။တေဆုံးသူကိုတက်ဟာကောင်းဝှျော်လုပ်ကင်သူဖြစ်ပြီးအသက်9နှစ်အရွယ်သားတဦးကျန်ရစ်ခဲ့တယ်လို့သိရပါဗါ။အာနာသိစစ်ကောင်စီရဲ့အကြမ်းဖက်လက်နက်ကိုင်အဖွဲ့တွေဟာကျမ်းမာရေးသပိတ်စစ်ကြောင်းကိုဖြိုပြီးရောက်ရှိလာတာပလီဝင်းနဲ့ဖြစ်တာလို့ရက်ကွက်နေပြည်သူတွေကဆိုကြပါဗါ။ပလီဝင်းတွေဝင်ရောက်ပစ်ခတ်မှုကြောင့်2ဦးတရားရခဲ့ပြီး9ဦးဖမ်းဆီးခံခဲ့ရတာဖမ်းဆီးခံရသူတွေထဲမှာအသက်18နှစ်မပြည့်သေးသူတွေပါဝင်တယ်လို့သိရပါဗါရှင်။မဟာဗျံတက်နေမှာရန်ကုန်မြို့သူမြို့သားတွေဟာရေသပင်ပွဲမဆင်နွှဲပဲရန်ကုန်မြို့အနှံ့ကားမောင်းပြီးဟွန်တီလက်တုံးချောင်းထောင်ကကားသပိတ်ကိုလှုပ်ဆောင်ပြီးသွေးမအေးချောင်းပြတ်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။တစ်ဆက်တည်းမှာဆူတောင်းစာတွေနဲ့ဒီမိုကရေစီရေးစစ်အာဏာရှင်ဆန့်ကျင်ရေးကြွေးကြော်သံတွေကတ်ထားတဲ့မော့လုံရေပေါ်တွေကိုစတုတီတာဝေမျှခဲ့ပါတယ်ရှင်။ဧပြီလ15ရက်နေ့ကရဲနဲ့စစ်သားတင်းတင်းကြပ်ကြပ်စောင့်ကြည့်ပိတ်ဆို့နေတဲ့ကြားကပြည်ဦးလေးမျိုးကလူငယ်တွေဟာကြောက်ကြဆန်ကယ်တပိတ်စစ်ကြောင်းနဲ့စစ်အာဏာရှင်ကိုဆန့်ကျင်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။
April 15日နေ့တကြံကြက်နေ့မှာအေရဝီတိုင်းနှစ်ပိုင်းချောင်းမြို့ရှေဘူရက်ကွက်မှာကြောက်ကြော်အလူပြုလုပ်ပြီးဆရာနာတိုင်းနာကိုအလူမရှိကြောင်းမြို့ကန်တွေကတပိတ်မှောက်ခဲ့ကြပါတယ်။ဆရာနာရှင်ကိုတော်လိုင်းကြဆောင်ခဲ့ရသူတွေစစ်ပွဲတွေကြားမှာအခက်အခဲဖြစ်နေတဲ့တိုင်းသားပြည်သူတွေနဲ့ပြည်သူ့ဘက်တော်သားစီဒီအမ်အိုနန်းတွေအတွက်တပိတ်လူကိုရည်ရွယ်တယ်လို့မြို့ကန်တွေကပြောပါတယ်။နှစ်ပိုင်းချောင်းမြို
ပြည်သူတွေကိုစစ်အာဏာရှင်လက်ထက်မှာကြံနှစ်တစ်ခုရပ်ဆိုပေမဲ့နှစ်တိုင်းချောင်းမျိုးကံတွေဟာရေကစားတာပျော်ပွဲရှင်ပွဲလုပ်တာတွေကိုရှောင်ရှားပြီးစစ်အာဏာရှင်ကိုစန့်ကျင်နေကြပါတယ်ရှင် ဧပြီ15ရက်နေ့ဒီကြံအကြံနဲ့လက်ဆန္ဒနိုင်လောက်ကတော်လှန်တဲ့ကြံလှုပ်ရှားမှုကိုပါကီတာဒေါ်ပုံလူငယ်တွေစုပေါင်းပြီးလမ်းလျှောက်တပိတ်ပြုလုပ်ပြီးရက်ွက်အတွင်လှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြပါတယ် ပါကီတာမြို့နယ်မှာတော့အခက်အခဲတားဆီးတွေရှိပေမဲ့လည်းရက်ွက်တွင်လမ်းလျှောက်တပိတ်စစ်ကြောင်းတွေကတော့အားကောင်းနေဆဲဖြစ်တဲ့အပြင်တခြားလှုပ်ရှားမှုတွေကိုလည်းတရက်နီးလန်းတွေနဲ့အခက်အခဲတွေကြားကလှုပ်ဆောင်နေကြတာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းရှိပြည်သားမြို့နယ်အခြေစိုက်သွေးစည်းညီညွတ်တော်တပ်မကများအဖွဲ့ချုပ်မြန်မာ SDUM ဦးဆောင်သူဒေါ်မျိုးအေးကိုအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကဧပြီ15ရက်နေ့နေ့ခင်ပိုင်းမှာဖမ်းဆီးလိုက်ပါတယ်။ ဒေါ်မျိုးမျိုးအေးကိုရှေ့ပြည်သားမြို့နယ်နော်ရက်ဇင်းမတိုင်ကသူ့ရုံခန်းထဲမှာဝင်ရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။စစ်ကားလေးစီးလူအင်အား40လောက်နဲ့ဝင်ရောက်ဖမ်းဆီးတာဖြစ်ပြီးရုံးဝန်ထမ်းတွေရဲ့လက်ကင်ထုံးတွေကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကသိမ်းဆည်းသွားပါတယ်။ရုံးကပစ္စည်းတွေကိုတော့ဖျက်ဆီးတာမျိုးမရှိဘူးလို့သိရပါတယ်။ SDUM ဟာစစ်ကောင်စီအာဏာစသိမ်းတဲ့ဖေဖော်ဝါရီလရဲ့ကအလုတ်သမားတွေနဲ့အတူစက်တိုက်တဲ့ဘိတ်မှောက်ခဲ့တဲ့အဖွဲ့အစည်းဖြစ်ပါတယ်။ဦးသိန်းစိတ်အစိုးရလက်ထက်ကလေးကဒေါ်မျိုးမျိုးအေးဟာအလုတ်သမားအခွင့်အရေးအတွက်တက်ကြွလှုပ်ရှားခဲ့သူဖြစ်ပါတယ်ရှင်။နိုင်ငံတော်ဝန်တော်လန်ဗဂျန်နဲ့ဆင်နွှဲနေပေမဲ့ကမ်းခြေတွေမှာတော့လာရောက်လဲပတ်သူတွေများနေတာကြောင့်ဝေဖန်မှုတွေမြင့်တ
nangan awang apa itu dia? Apa tu cium lalu apa? Tolong tu cium dah senyuan dia lah. Time le, ia itu time ni kan ciri malu layak lepas tu ini si gan ni apa? Kalau ni le tiga juga, bang ni le yang ni. Kalau aku cium macam ni macam jauh bang ni le. Tapi jauh bang ni dah lah lembah bau. Tapi kalau tu leja, lupa mana? Leja lalu lara lalu ber, sama malah damu. Kalau kalau di sini macam tu lupa ni. ที่กาลามันได้ยังมาเลยสิ่งของสิ่งอุปกรณ์ต่างๆไปใช้เนี่ยการจีฮอดเอามาเสียดายวันเบิกการลุยลายเอาเด็กคนนี้จะเอารถเรียนนี่ทับปนยาเลยสิบาทเลยแต่ยังไอ้ลุยอะไปลุล้อกันลุยเลยสุราอุระลีลายมาพี่ปีปมันพี่นี่วิสุราโกเรียนนี่จะเนี่ยเสียสุยสิ่งเล็กพี่นายเนี่ยลุที่ได้กันนั่งยี่ต์มาเดียวก็ต้องตัดไปเลยเรียนเช้าแล้วก็ไปเลยไอ้เด็กมันน่ายังเจ็บปีอะไร ชูแล้วก็ยังมีเด็กชูมันยังยังมีเด็กดูดีฮะโอ้ดีอันนี้เป็นเสียงอ่ะบ้านเราอันนี้ดีกว่าอันนั้นเป็นพวกก็ดูดีน่าเล่าดีมีอะไรดีอ่ะอันนั้นเป็นอันนั้นเราการชิมดีอ่ะบ้านเราตัวนี้ลาพี่ไม่เนี่ยสุดละรู้มากกว่าตัวนี้ไม่อะไรตัวนี้ดูดีมากสุดละ ไม่รู้ไม่รู้อันนี้พี่ไม่รู้ช่างนาการจีมาอันนั้นเดมิกเรียกฮอเดอร์ไปถ้าเกิดไม่สิ่งของที่อุกชาเอต้าไปใส่ในเอกรีฮอเดอร์ก็รอพูนากันวิจันเนฮอเดอร์ก็รอคุยกับใบมาเปลี่ยนพุงเกล้าพี่ตัวลูกมาพูนเนฮอเดอร์เลยน่าลงชีลูกสบายเลยก็ไปกันละสาบีกเรียกไปถ้าเกิดอะไรกันจีมาแต่จังกันละมามันมีอะไรไม่เปลี่ยนเลยสิ่งก็ละยังกำบังกับจีเมสุยเนาะที่ได้กันพี่ตัวลูกด้วยสาวนี้สิ่งที่ละเรื่องช่างนาที่ได้กันอุกชาสบายเลย จ้าก็เลยสับเช็คดิสเซสสับเช็คเดียวโอ้ช่างนั้นมาหอดเรียมาพูนทำไมเอกุลิตลงมาพูนอะไรเอกุลิตมาเอเดียนี่รันชีผู้เลี้ยงช่างนั้นมาหอดเรียโกนว่าเอเดียนี่เรียมหาราดาโอชินบิวเอเป็นหอดเรียนั่นลงว่าเอเดียมหาวแต่จังจุนี่เรียสัตย์มีเปลี่ยนเลยสิ่งก็ละเลยช่างด้านเนี่ยงูสังกันจีริมาสิบหกจุลีเอตัดมีมีด้าสูงเนี่ยไปใส่เนี่ยหอดเรียต้องใจกันนอนที่ชินีรับพี่บาร์เลยจะนอนเท่าไหม ก็ชิมดีนะช่วยกูมีมาลุงเอ๋ยอุตส่าห์มูอันลุงเชนเอ๋ยปางวิลูดันมูเม่ทุกที่อาเจย์ลูดูยูปูดูลูซีซิงโอเอพรัลล่าสังไงเนี่ยมันนั่นเสียนายมาอันนี้ยักษ์มอลมียายมาทุกที่อาเจย์จุลโอเคจ้าบาร์เร่
ရှင်ကူမျိုးမှာစစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီလ10ရက်ကစပြီးအခြေခံလူဒန်းစားအများစုရဲ့လုပ်ငန်းအများစုရပ်ဆိုင်သွားတာစာဝန်တွေရဲ့အခက်အခဲတွေဖြစ်နေတာကြောင့်လူငယ်တွေကဥဆောင်ပြီးအလူရှင်များနဲ့ပူးပေါင်းတာစီစဉ်လိုက်ခြင်းဖြစ်တယ်လို့သိရပါတယ်။ဒီအစီအစဉ်မှာအခြေခံစားပောက်ကုန်တွေဖြစ်တဲ့ဆန်စီစားပါဝင်စားပောက်ကုန်ပစ္စည်းတွေထောက်ပံ့တာဖြစ်တယ်လို့သိရပါတယ်ရှင်။ နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကိုအာဂရီလိုက်စားတဲ့ဆိုပြီးဆွဆွဲထားတဲ့ဝါရချင်းလက်ကန်စာဆောင်တွေကိုအကြမ်းဖက်စစ်ကောင်စီကတရားပြည်နယ်ဝိုက်ကော်မြို့တွင်မှရှိတဲ့မိပွားတွေမှာလိုက်ဝင်နေပါတယ်။အန်အန်ဒီအစိုးရကိုမဲခိုးမဲလိန်ကြောင်းပထမမှုတွေဆောင်ရွက်ခဲ့ကြောင်းစစ်ကောင်စီကအထောက်အထားအတုတွေနဲ့မတရားဆွဆွဲချက်တွေကိုလက်ကန်စာဆောင်တွေမှာဖော်ပြထားပါ
ဒီနေ့ဒီမနာနဲ့တခြားမျိုးကြီးတွေမှာလည်းအကျန်းသက်စစ်ကောင်စီကလိုက်ဝင်နေပါတယ်ရှင် ကချင်ပြည်နယ်ဗမော်ခရိုင်မုံမောင်မြို့နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးဧပြီလ30ရက်နေ့ကတော့အလောကွန်တောင်ကျောဘက်ကိုကျွဝင်လာတဲ့ကျန်းဖက်စစ်ကောင်စီဘက်ကဆက်ရှိရကို KIA သိမ်းမိထားတဲ့တာဝါတိုင်ကုန်းစခန်းကိုဗမော်ခရိုင်ကတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်လက်နက်ကြီးသံတွေဆူညံနေပြီးရွာသားတွေဘုံခုကျင်းတွေထဲမှာဘုံခုနေရသလိုရွာထဲကိုလက်နက်ကြီးကြီးကြားရောက်ပောက်ကွဲသံတွေကြားနေရတယ်လို့တိုက်ပွဲကြားပြေးလွှားရှောင်ပုံးတွေကြားတဲ့ဒေသခံတွေကဆက်သွယ်ပြောဆိုလာပါတယ်အခုရပ်ပိုင်းတွင်မိုးမောင်းမြို့နယ်ကတိုက်ပွဲတွေကြောင့်ဒေသခံ900ချက်မနည်းသေ
20 လောက် ရှိ တယ် လို့ လည်း သိ ရ ပါ တယ် ရှင် April 14 ရက်နေ့ မှာ မြစ်တီနာ သတင်း ချောင်း က သတင်း တောက် တွေ ဖြစ် တဲ့ အဂျဲ နဲ့ ခရစ်စတိုဖာ ရိုနို ဦး ကို အကြမ်းဖက် စစ်ကောင် စီ က ထပ်မံ ဖမ်းဆီး ခေါ် ဆောင် သွား ပြီး ဗမာ ထိမ့်သိမ်း ထား တယ် ဆို တာ မ သိ ရ သေး ပါ ဘူး အဲ့ဒီ သတင်း ဌာန ရဲ့ သတင်း တောက် ဟောင်း ဖြစ် တဲ့ မတ်မျိုး မြက်မြက် ပံ ကို လည်း အာနာသိမ်း အကြမ်းဖက် စစ်ကောင် စီ လက်နက် ကိုင် အဖွဲ့ က ဖမ်းဆီး ခဲ့ ပါ တယ် အကြမ်းဖက် စစ်ကောင် စီ က ကချင် ပြည် နယ် အခြေ စိုက် သတင်း တောက် တွေ ကို ပြစ်မှတ် ထား ဖမ်းဆီး နေ ပြီး ကချင် waves သတင်း ဌာန က သတင်း တောက် ကိုလော်ရော The 74 media ကတင်းတောက်မချံဘူးဖာကန့်ချေဆိုင်အလွတ်တန်တင်းတောက်ကိုနောင်ရိုးနဲ့ဗမော့ချေဆိုင်တင်းတောက်ပြောက်ကိုလည်းအမှုဖွင့်ထားပါတယ်ရှင်မြန်မာနိုင်ငံမှာစစ်ဘက်စစ်ကောင်စီရဲ့အာဏာသိမ်းမှုကာလအတွင်းပြစ်ခတ်တပ်ဖြတ်မှုကြောင့်တဆုံသူပြည်သူပေါင်း915ယောက်ရှိလာခဲ့ပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်ဒီစီဟာပြီးခဲ့တဲ့ February 1ရက်ကနေ April 14ရက်နေ့အထိမှတ်တမ်းပြုစုထားတာဖြစ်ပြီးဒီအရေးအတွက်ဟာ AAPP ကကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးအမှန်တကယ်ကြောက်ဆုံသူတွေဟာဒီထက်ပိုများနေနိုင်ကြောင်းလည်းဖော်ပြထားပါတယ်။မြေဥတော်လိုင်းရေးကာလအတွင်းပြည်သူ3,900ယောက်ကတော့ချုံနောက်ခံရဆဲဖြစ်ပြီးအဲ့ဒီထက်က66ယောက်ကတော့ထောင်ဒဏ်ချမှတ်ခံရပါတယ်။ပြန်ခံရပြီးဖမ်းရန်ထုတ်ခံရတဲ့အတွက်တိတ်ဆောင်နေသူအရေအတွက်ကတော့956ယောက်လောက်ရှိနေပြီးသူတို့ထဲက18ယောက်ကတော့မျက်ကွယ်တည်တံချမှတ်ခံရသူတွေဖြစ်တယ်လို့ဆိုပါတယ်အတာတကြံဒုတိယမြောက်နေ့ဖြစ်တဲ့ April 14ရက်နေ့မှာလဲမြန်မာနိုင်ငံအနှံ့ပြားကပြည်သူတွေဟာသွေးမတိတ်သပိတ်ပါဝင်သပိတ်မျိုးမျိုးနဲ့စစ်အာဏာရှင်ကိုဆက်လက်ဆန့်ကျင်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်ရှင်စကိုင်းတိုင်းဟုံးလေးမြို့နယ်တပ်ဖန်ကုန်းကြီးရွာအုပ်ချုပ်ရေးမှုအသစ်မနစ်မနက်ကတနက်နဲ့ပြစ်သက်ခံရပါတယ်အခုအသစ်ခန့်အပ်ထားတဲ့အုပ်ချုပ်ရေးမှုဦးအောက်ကနဲ့ဦးထွန်းထွန်းဦးမြောင်ဟာနောင်ပေါ်အောင်ဈေးကနေဈေးဝယ်ပြီးကားနဲ့ပြန်ရလာတဲ့အချိန်အုပ်ချုပ်ရေးမှုဦးအောက်ကပြစ်သက်ခံခဲ့ရတယ်လို့ဟုံးလေးမြို့နယ်တပ်ဖန်ကုန်းဒေသခံတဦးကပြောပါတယ်ဦးအောက်ကဟာစစ်အုပ်စုကခန့်အပ်ထားသူဖြစ်ပြီးသူနဲ့ပါလာတဲ့ဦးထွန်းထွန်းဦးကဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ရှင်
ပြည်ထောင်စုလွှတ်တော်ကိုစာပြုတ်ကော်မတီ CRPH ကယာယီတာဝန်ခန့်အပ်ထားတဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစိုးနဲ့ဦးမင်းကိုနိုင်တို့အပါအဝင်ပုံမှန်900ကကြီး900ခန့်ဝေးပုံမှန်တရားနဲ့စနစ်တို့နဲ့စစ်ကောင်စီကအမှုဖွင့်ထားတဲ့ မိုးကုံမြို့မှာစစ်ကောင်စီကအကြမ်းဖက်တာတွေရှိနေပေမဲ့စစ်အာဏာရှင်ကိုစန့်ကျင်တဲ့လူမှုလှုပ်ရှားမှုတွေဆန္ဒပြပွဲတွေတပိတ်တွေကိုနှိမ့်စင်ပြုလုပ်နေကြပါတယ်။မိုးကုံမြို့မှာလိုပဲတခြားမြို့ကြီးတွေမှာလည်းစစ်ကောင်စီကအခုလိုစာရွက်တွေလိုက်ကပ်နေပါတယ်။တပိတ်မောင်လူငယ်တချို့ကစစ်ကောင်စီကတ်ထားတဲ့စာရွက်တွေမှာဆေးရဆိုးမှုကျူးလွန်တဲ့စစ်ကောင်စီခေါင်းဆောင်တွေရဲ့ဓာတ်ပုံတွေပြန်
मंडले में उपन सलेलन तंसे खुनलने तंसे शिलन जामा शिये सूले बलिवें ड्रेन आमा तें चंपे से कांसी ड्रेन वियां पिकन मुझाओ बलिवें ड्रेन निठाई दूध उते सोंखे बारे आमा तें से कांसी ये चंपे लने का इक्वल रहा जामा ये दबे से जामु पियो कुंही यां शिला भी बलिवें ने पिटालो या कुने पिटुरेगा सो बारे अरिलो पिकन मुझाओ दयाया दूले शिये लो दिया बारे शिन မြန်မာနိုင်ငံဒေတာနှစ်မှာရှိတဲ့စီရမ်ကျန်းမာရေးဝန်ထမ်းဆရာဦးနေနဲ့ဆေးအောင်နောက်ထပ်အယောက်20ကိုပုံမှန်900ကကြီးနဲ့အမှုဖွင့်အရေးယူထားပြီးဖန်စီရမီဖို့ဆောင်ရွက်နေတယ်လို့စစ်တပ်ပိုင်းမျိုးရီရုတ်တန်ကအေပရာ14ရက်နေ့မှာထုတ်ပြန်ပါတယ်အမှုဖွင့်ခံရသူတွေထဲမှာဒီဦးနဲ့ဂရင်တောင်းရာပြည်သူဆေးအောင်အုပ်ဒေါက်တာဝေဝေဦးဖဲခုံပြည်သူဆေးအောင်အုပ်ဒေါက်တာကျကျော်ဦးအုတ်ထရ
डॉक्टर ठेलें आ डॉक्टर चंद्रा आ डॉक्टर अवले उन्हें डॉक्टर साची पीते हिंद्रा से होगा ठुकू डॉक्टर छोने उन्हें डॉक्टर पन्ने तू कता से होगा ठुकू डॉक्टर डॉक्टर तले डॉक्टर खिले ले नाइने डॉक्टर जो नाइजो उठरा तेरी न्यू ने यू से हों ठुकू डॉक्टर पीते ने डॉक्टर कुकु नाइ ဘမောမျိုးပြီးသူဆေးအောင်မှအထူးကုဆရာဝန်တွေဖြစ်တဲ့ဒေါက်တာအောင်ထွန်းဝင်းဒေါက်တာလျှံလင်းထွေးတဲ့ဒေါက်တာပညာလွယ်ကော်မျိုးပြီးသူဆေးအောင်မှကလေးအထူးကုဒေါက်တာရန်နိုင်မိုးတို့ပါဝင်ပါတယ်ကျမရေးဝန်ထမ်းတွေဟာစီဒီအမ်လှုပ်ရှားမှုမှာပါဝင်လာဖို့လှုပ်ဆော်တာကိုရာစီဒီအမ်လှုပ်ရှားမှုမှာပါဝင်လောက်ကိုင်တာစီဒီအမ်လှုပ်ရှားမှုပေါ်ထောက်ခံအားပေးတာစီအာပီအက်ချ်ကိုထောက်ခံအားပေး
ဧပြီ14ရက်နေ့ညပိုင်းမှာကချင်ပြည်နယ်ဗမော်စီယုံကြီးမှာတာဝန်ထမ်းဆောင်ခဲ့တဲ့စီဒီအမ်ဆရာဝန်ဒေါက်တာအောင်ပြည့်စုံကိုအကြံဖက်စစ်ကောင်စီကဖမ်းဆီးခဲ့ပါတယ်။ဗမော်စီယုံကြီးမှာတာဝန်ထမ်းဆောင်ခဲ့တဲ့စီဒီအမ်ဆရာဝန်၄ဦးကိုလည်းအကြံဖက်စစ်ကောင်စီကဧပြီ15ရက်နေ့မှာပုံမှန်900ကကြီးနဲ့အမှုဖွင့်လာကြောင်းသတင်းထုတ်ပြန်ထားပါတယ်။ အမှုဖွင့်ခံရတဲ့ဆရာဝန်၄ဦးကတော့ဒေါက်တာအောင်ကျွန်းဝင်း၊ဒေါက်တာကမင်းထက်၊ဒေါက်တာတမညာတို့ဖြစ်ကြပါတယ်ရှင်။ဧပြီ15ရက်နေ့မှာစစ်ကြုံပညာရေးအမှပညာမသင်ကြားနိုင်ဘူးလို့ပဋိပက္ခတူယူပပေရာကျောင်းသားတွေကသဘောထားကြေညာချက်ထုတ်ပြန်လိုက်ပါတယ်။ပဋိပက္ခတူယူပပေရာကျောင်းသားတွေအနေနဲ့ပြည်သူ့ဝန်ထမ်းစီဒီအမ်3ရဲ့ကောင်းများနဲ့အတူရပ်တည်ပြီးစီဒီအမ်စတူဒန့်စ်လောက်သွားမယ်
ကျွန်တော်တို့ပုံမှန်အတိုင်းနဲ့ကျွန်တော်တို့စစ်ကောင်စီကကြေညာထားပေမဲ့ចောင်းသားတွေကလက်ခံမှာမဟုတ်ဘူးလို့ဆိုပါတယ်။ပဋိတက္ကသိုလ်ဟာဖေဖော်ဝါရီလကလေးကစစ်ကောင်စီကိုစန့်ကျင်ပြီးစီဒီအမ်ကြေညာထားတဲ့တက္ကသိုလ်ဖြစ်ပါတယ်ရှင်။ ရန်ကုန်တိုင်းကြီးနေနိုင်မြို့နယ်မကြီးတန်းတောင်ရှိရပ်ွက်ဈေးကြီးလမ်းမှာမိလာမှုဖြစ်ပွားခဲ့ပါတယ်။ဒီကနေ့မနေ့ခုနှစ်နာရီမိနစ်၁၀လောက်ကမိလာမှုဖြစ်ပွားကြောင်းသတင်းရရှိလို့ Liver 2ရင်အုပ်စုတွေထွက်ခွာမိငိမ့်တက်ခဲ့ရမှာခုနှစ်နာရီ၄၀ရှိမိနစ်မှာမိငိမ့်သွားတယ်လို့မိသက်တက်ဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။ စကိုင်းတိုင်းခင်ဦးမျိုးပေါ်မှာကြံအကြတဲ့မနက်ကမြက်ကန်ရက်ွက်နောက်ပိုင်းကကိုငိမ့်စန်းအပါဝင်လူငယ်အမျိုးသားရှိဦးကိုအကြက်ဖက်စစ်တပ်နဲ့ရဲတပ်ဖွဲ့ကဖမ်းဆီးသွားတယ်လို့သိရပါတယ်။ရဲနဲ့စစ်သားတွေကရက်ွက်နဲ့လိုက်ထရက်ကားစီးပြီးလာရောက်ဖမ်းဆီးသွားခဲ့တာပါ။စစ်ကောင်စီကခန့်နဲ့ရက်ွက်အုပ်ချုပ်ရေးမှုကသူနဲ့အစီမပြေတဲ့လူတွေကိုဒလန်လောက်လက်ညှိုးထိုးဖမ်းခိုင်းတ
ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့နယ်မမ်မန်ရွာကဖုန်ကြီးကျောင်းစစ်ဘေးရှောင်စခန်းမှာအစားအသောက်အခက်အခဲဖြစ်နေတာကြောင့်ကလေးတွေကိုပဲဦးစားပေးကျူးမွေးနေရတယ်လို့စစ်ရှောင်စခန်းကကော်မတီအဖွဲ့ကတီဗီဗီကိုပြောပါတယ် TNLA SSPP ပူပေါင်းအဖွဲ့နဲ့RCSS တို့အကြားတိုက်ပွဲဖြစ်ပွားခဲ့ရာကြောင့်ဒေသခံပြည်သူတွေထောင်ချီထွက်ပြေးတိမ်းရှောင်နေရပြီးလက်ရှိအထိစစ်ရေးတင်းမာနေဆဲဖြစ်တယ်လို့ဆိုပါတယ်တိုက်ပွဲရှောင်ပြည်သူတွေမှာနေအိမ်မီးလောင်သွားတဲ့ပန်းလုံးရွာကမိသားစုတစုအပါအဝင်အိမ်ခြေ80ကျော်ရှိပြီးလူဦးရေ200ကျော်မှာကလေးဦးရေ80ကျော်ပါဝင်ပါတယ်ရှင် ဒီမှာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးဖေဖော်ဝါရီ1ရက်နေ့ကစလို့ကလေး51ယောက်ထက်မနည်းအသက်ခံရပြီးမို့ကလေးတွေကိုအကြမ်းဖက်တာရှောင်ကျဉ်ဖို့လုံခြုံရေးတပ်တွေကိုကုလသမဂ္ဂကစော်အော်လိုက်ပါတယ်ကုလတွင်းမူကြောရဲ့ပြောခွင့်ရစတက်ဖနီဒူဂျာရက်ကဗဟုဟုနေ့သတင်းစာရှင်းလင်းပွဲအတွင်းပြောခဲ့တာလို့အိန္ဒိယအခြေစိုက် ANI သတင်းဌာနကအေပရက်ဆက်မှာရက်မှာဆိုထားတာပါညီမလုံခြုံရေးတပ်ဖွဲ့ဝင်တွေဟာ ဧပြီ31ရက်ထိကလေး51တယောက်ထက်မနည်းကိုတတ်ခဲ့ပြီးကလေးအယောက်1000နီးပါးဥပဒေမဲ့အခန်းခံထားရတယ်လို့လူကြားရက်ကပြောပါတယ်။ကလေးတွေနဲ့လူငယ်တွေကိုဘေးမဖြစ်အောင်ထားဖို့နဲ့အကြမ်းဖက်မှုရှောင်ရှားဖို့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအဖွဲ့ကစက်ပြီးတောင်းဆိုနေတယ်လို့သူကစက်ပြောပါတယ်။ကလေးတွေအပေါ်ကြီးစစ်တွေပါဝင်အင်အားအလွန်ကျုံသုံးနေတယ်ဆိုတဲ့
ညီမစစ်ကောင်စီဟာလူသားတို့ပေါ်ရာဇဝမှုကျူးလွန်နေတယ်လို့ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးကပြောလိုက်တယ်လို့ဣရန်အခြေစိုက်ဖာဒရင်ဌာနကအေပရာဆက်လေးရက်မှာအစီရင်ခံပါတယ်ညီမစစ်တပ်ရဲ့လူ့ခွင့်ရေးချိုးဖောက်မှုတွေကိုတုံ့ပြန်ဖို့ပြစ်တင်ရှုတ်ချတာနဲ့တန်ခတ်အရေးယူတာတွေကလုံလောက်မှာမဟုတ်ဘူးလို့လဲ ကုလသမဂ္ဂလူ့ခွင့်ရေးဆိုင်ရာမဟာမင်းကြီးမစ်ချေဘာချီလက်ကတင်ညာချက်ထုတ်ပြန်ပြောဆိုခဲ့တယ်လို့ပရက်စ်တီဗီကအစီရင်ခံပါတယ်စစ်တပ်ဟာမြန်မာပြည်သူအပေါ်စစ်ပွဲသုံးဘုံတွေလက်နက်တွေကိုသုံးပြီးအကြမ်းဖက်တဲ့မတနာတဲ့မူဝါဒကိုပို့တိုးသုံးဖို့ရည်ရွယ်ထားပုံရတယ်လို့ဘာချီလက်ကပြောကြောင်းလဲဖာဒရင်ဌာနကအစီရင်ခံပါတယ် မြန်မာစစ်အာဏာသိမ်းကောင်းဆောင်တွေကိုလက်နက်နဲ့ဗန်ဒါရီထောက်ပံ့မှုဖြတ်တောက်ဖို့လိုတယ်လို့လဲသူကသိတာထင်ရှားအောင်ပြောပါတယ်ခုနိုင်ငံသားတွေကိုဖိနှိပ်တပ်ဖြတ်တာတွေရပ်ဖို့မြန်မာစစ်တပ်ကိုဖိအားပေးရေးနိုင်ငံတွေကချက်ချင်းအေးအေးယူဆောင်ရွက်ကြဖို့လဲဘာချစ်လက်ကတိုက်တွန်းခဲ့ပါတယ်ဒါ့အပြင်မြန်မာနိုင်ငံအတွင်းစီးပွားရေးပညာရေးနဲ့ကျန်းမာရေးဆိုင်ရာအခြေခံအဆောက်အအုံတွေပြိ
ပါချီလက်ကသတိပေးခဲ့ကြောင်းဖာဒရင်ဌာနကအစီရင်ခံခဲ့ပါတယ်ရှင်မြန်မာနိုင်ငံမှာဧပြီလ၁၄ရက်နေ့ဟာတကြံအကြံနေ့ဖြစ်သလိုမွတ်စလင်တွေအတွက်ရမဒန်ဥပုသ်လပထမနေ့ဖြစ်တာကြောင့်ရန်ကုန်မြို့ကမွတ်စလင်တွေအင်္ဂါနေ့ပဲဝတ်ပြုခဲ့ကြတယ်လို့ဂျပန်အခြေစိုက်နီကေအေရှာသတင်းဌာနကဧပြီလ၁၄ရက်မှာအစီရင်ခံခဲ့ပါတယ် ခရိုင်ရမဒန်ဥပုသ်လမှာညတော့အဖြစ်ပလီတွေဟာအထူးသဖြင့်ဝတ်ပြုချိန်ညရှိနိုင်မှာလူစီကားလေးရှိပါတယ်ဒါပေမဲ့စစ်ကောင်စီရဲ့ညမထွက်ရအမိတ်ကညရှိနိုင်ကနေမနေ့လေးနိုင်အထိတတ်မှတ်ထားလို့မွတ်စလင်တွေဟာအင်္ဂါနေ့ပဲဝတ်ပြုကြတယ်လို့ဆိုပါတယ်ညနေပိုင်းကတော့မန္တလေးနဲ့မုံရွာအပါအဝင်မြန်မာနိုင်ငံတွင်မြို့တချို့ရဲ့လမ်းတွေပေါ်မှာဆန္ဒပြသူတွေချီတက်ခဲ့ကြပါတယ် သွေးရည်မချောက်သေးဘူးလို့ရေးထားတဲ့ပိုစတာတွေကိုလည်းကင်ဆယ်ထားကြတယ်။ဒါဟာစစ်တပ်ကရရဲ့ဆက်ဆက်ချိုခွဲလို့လူရပေါင်းများစွာအသက်ခံခဲ့ရတဲ့ဆန္ဒပြပွဲတွေကိုညှိနှွမ်းတယ်လို့ PKE Asia ကရေးပါတယ်ရှင်။ TVB ရုပ်မြင့်သံကြားရဲ့ညရှိနိုင်အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။